วิ่งละบ้าน้องเต้นซีดีอันนี้จะสบายเลยดีวิดีโอเลียร์เราจะน้องรู้ C++ programming tutorial 2วิดีโอเลียร์เพื่อไปเลยดี tutorial มาจะน้องรู้ conditional statement จะงูลีลายมาเพื่อไปสำหรับ conditional statement ลูกย่อเล็กเด็กคำมาจะน้องรู้เช็คหาอ่ะเพื่อลิมิวตัวอย่างแบบนั้น so if else she meant if else if conditions ราชิเมะ nesting if ยาเทมา if กบยันเทราชิเมะ now กูอ่ะเรา switch สุดเลยนะ conditional statement ลีมิวกูจะน้องรู้ดีมาสื่อในตัวมาเพียบไปสำหรับจะน้องรู้และตัวไปงูตัวจีเอานะโอเคจะน้องรู้ compiler พูดวิ่งท่องจันทร์ได้นะ include บาร์เลื่อมเลย include io stream ลอยไปบิ่ง using name space นะ std บิ่ง in main ถ้าเราจะน้องโปรแกรมยี่ได้เนี่ยนะย้ายไปยังไงพยายามเพียบไปส่วนนับเด็ดจะน้องก็น้องที่อยู่ if นะ if else จะเอาหัวส่วนนี้เช่นเนี่ยส่วนเราอุปมาเนี่ยกางจงอุปมาเนี่ยที่ larger number ก็จะน้องตัวทุกจำมาเพียบไปส่วนเรากางจงก็จะน้องก็น้อง finding larger number น้อง calculating or finding larger number ลูกนำไปเลยนะส่วนนี้ให้ลูกนำไปเลยไหมส่วนนี้ที่มาenter sorry enter num1 see in num1 na see out na enter num2 in see in num2 ဟုတ်ပြီနော်ဒီနေရာမှာကျွန်တော်တို့ရိုးရိုး conditional statement နော် first statement ဖြစ်တဲ့ num1 num2 ပြီးတော့ larger number နော်အဲ့လိုပြီးလိုက်နော် larger numberso in general ye conditional statement apply လုပ်ခြင်း num1 is greater than num2 ဖြစ်ခဲ့ရင်ဘာဖြစ်မလဲ larger number ဘာဖြစ်မလဲ num1 ဖြစ်လိမ့်မယ်နော်မဟုတ်လို့ရှင် else larger num ကဘာဖြစ်မလဲ num2 ဖြစ်လိမ့်ဟုတ်ပြီနော်ဒီအဓိပ္ပာယ်ကဒီ statement မှန်ကန်ခဲ့ရင် truth block ကလုပ်လို့မယ်မဟုတ်လို့ရှင် false block ကလုပ်လို့ဟုတ်ပြီနော်okay ဒါကပါပြင်မလဲ conditional နော် statement if နော် else conditional statement နော် conditional statement ဟုတ်ပြီနော် so ဒါတော့လွယ်လွယ်လေးပဲဒီအခြေအနေမှန်ကန်ခဲ့ရင်ဒီကောင်လုံးလုံးမယ်မဟုတ်လို့ရှင်ဒီဘက်က false ကလုံးလုံးဆိုတော့ကျွန်တော်တို့က c out ဆိုပြီးတော့ the larger numberis ဘာဖြစ်မလဲ LARG ရ larger num and line နော် solution ဒီ program ကဘာလုပ်လိုက်လဲဆိုတော့အမြဲကြီးတော့ gain ကိုပဲသူကရှာဖွေပေးတယ်နော်တွက်ချက်ပေးတဲ့ program လေးဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာနော် lesson 2လို့ပေးလိုက်မယ် override လုပ်လိုက်မယ်ဆိုတော့ compile လုပ်မယ်နော်ဒီမှာ namespace မှာနော်ဒါဆက်လုံးပေါင်းပါနေလို့နော် typo error တတိထားပါ okay solution ram နော် ram ဆိုတော့ကျွန်တော်တို့ finding larger number ကျွန်တော်က33 22အဖြေပါထွက်ရမလဲ enter ခေါက်လိုက် larger number is 33ဖြစ်ရမယ် 33ထွက်အခုကျွန်တော်ထပ် ram အဲကျွန်တော်ကနော်56နဲ့4ဆိုအဖြေရပါထွက်ရမလဲ56အများအားဒီအဲ program ဒီကြည့်တော့ gain ကိုပဲရှာဖွေပေးတယ်ကျွန်တော်တို့အသုံးပြုတဲ့ no algorithm က if else structure နဲ့တွက်ထုတ်သွားတာဖြစ်ပါတယ် okay ဒါဆိုရင်copy ကုလိုက်မယ် so control and control v ဒီခောက်ကမတိ gain နော်၃လုံးဆိုပါစို့ဟုတ်ပြီနော် num1 num2 num3 နော် input ၃ခုဖြစ်သွားမယ်အဲ့ဒီကမှကျွန်တော်တို့ကဘာကိုရှာပေးရမလဲအကြီးဆုံးကိုရှာပေးရနော် num3ဒါတော့ num1 num2 num3 ပြီး larger number ဒီကြားတွေမှာ comma ရှိရနော်ဒီလိုတကြောင်းတည်းမကြီးညာခြင်းတဲ့တူတွေကတော့တကြောင်းချင်းစီနော် in num2 in num3 ဒါမှမဟုတ် in နော် largest num ဆိုပြီးတော့အဲ့ဒါလိုကြီးညာလို့ရတယ်နော်ဒါမှမဟုတ်ဆွမ်းနလိုတကြောင်းတည်းကြီးညာလို့ရတယ် comma လေးခတ်ပြီး okay အဲ့ဆိုလို့ရှင်ကျွန်တော်တို့အခုကျွန်တော်တို့နိုင်ရှင်ရမှာပါလေလဲဒါက finding the largest number นะ largest အကြီးဆုံး gain ကိုရှာပြရဟုတ်ပြီเนาะဒီခေါက်က
ลาจาทุกสระลงหันนักคู่เป็นนายเชนเนี่ยดีเข้ากับต้องคู่นายเชนมาพิจารณาจันทร์รู้อัลกอริทึมก็ชัดเจนนะจันทร์ nesting เนี่ยจะชัดยาบีไหมเนาะ if นะ nesting if nesting วันลุ nesting เราขอแล้วจันทร์ if เทมา if ก็เปลี่ยนเทมเนาะ if number one is greater than number one ก็ number three เนี่ยจะเป็นนายเชนบีไหมส่วนยังลาจิสนามกับพิมเนี่ย number one พิมเนี่ยว่าโอเคเลยเช่นบาทิมเน่ลาเจสกาน้ำดีเพลย์นะส่วนยังดีแบบเอลส์ชั่มมาเลยทูนี่ดูจะเป็นนะส่วนลูกจะน่าก็ดีซับเนาะซับบล็อกคู่ลงอีอัตเทก้าเนสเลยท่านนะตัวงงท่านละปีงานนี้ตัวงงท่านเลยสรุป number one is greater than number two number one ฮะตัวที่จีเข้มส่วน one ก็ตัดยากเองเนี่ยสับปีนั่งเช่นเนี่ยที่เช่นนี้มันกันแค่ไหน one ฮะจีจงเพียงเลยมันโมโลเช่น number three ที่จีจงเพียงปาเลยนะสรุปไอ้เรากูโซโล่รับเพียงปาเลยโมโลเช่นที่แบบมาที่เต็มหามจีเข้มบ้าจีมาเราเนี่ยกับจีมาว่าแต่เจ้าเนี่ยกูโตเมื่อสับปีนั่งเช่นไปยังไงแต่เจ้าโมโลเนกาจีจงพิเลยมันโมโลเชนตงอ่ะแต่ส่วนที่เป็นช่างอ่ะนี่เนี่ยตงอุนันเชนเนี่ยที่เป็นช่างอ่ะเต็นเนี่ยตงอุนันเชนไปเนาะส่วนสุลูจนาก็เดะดีสเตทเมนต์มันเนาะกูจะนอร์ว่าดีมาสูบิวท่าเลยที่หันเนี่ยจีเร่เลยเอาเด้อเนาะที่น้ำมันส่วนเซลล์ที่มาชีเดตัมโบฮะน้ำตู้เนาะเมมโมรีเซลล์ที่มาชีเดตัมโบเนี่ยจีบาร์เลยลูยูซ่าท่าเลยที่เอยูซ่ามันกันแค่ยังที่บล็อกจีลูลูไหมที่เนาะดีสเตทเมนต์ที่มายืนตากันมาส่วนเนาะดีลบเช็ดตามเข้าไปนะแล้วเราจะบอกว่าสุดแล้วจำนวนได้เลือดเช็ดแรงจีบนะส่วนนี้จำนวนก็คอนเนาะคอนดิชันนะคอนดิชันเลสเซนทรีโดยเล็บนะส่วนนี้รัมเม่ต่อเอราชีเดอเอราส่วนดีมาบ้าปายบีมเลยลาเจสนัมเบอร์โอเคนะlarges num l ဖြစ်တော့အဲဆိုလို့ရှင်3နှစ်နော်3နှစ်3နှစ်1နှစ်ပေါ့နော်ဒါဆိုရင်အဖြေပါထွက်ရမလဲဒုတိယကိန်းကအကြီးဆုံးဆို the largest number is အဖြေမလဲ22ဖြစ်နော်ဒါဆိုမှန်းနော် largest st နော် largest number အကြီးဆုံးရှာတယ်ကို combine ပြန်လုပ်မယ်ပြန် run ကြည့်အောင်ဒီတစ်ခေါက်က1 2 5ပေါ့နော်အဖြေပါထွက်ရမလဲตัดยาเกมไฟล์ละจีซงนอกจากเขาเปลี่ยนแล้วมั้งเนาะ66 to 34บาทเท่ามั้งเลยพัฒนาเกมละจีซงเนี่ยนะบลูเบย์ย้ายบาซีเนี่ยนะจีซงไปทัวร์ละเลยกูดีลูยีร่าก็ nesting if เนี่ยจะน้อยเปียดอรับเฉพาะเลยส่วนจะน้อยตัวที่กูขนาดเลยคอมเมนต์เอาลงท่าเลยเนาะช้าดูดีอันนี้เลยเปียดเฉยมาเลยไอ้ที่นี้อ่ะบาเลยสุดอ่ะif else if นี่ป่ะเนาะดาก็เจ้าหน้าฤตลอดๆเหมือนๆใจแต่นี้นี่ป่ะสรุปนี้ก็တော့ชู่เจ้าหน้าฤตัวเนเนเนาะตุ้ยขอย่าละ beginner ฤตัวป่ะนี่เนเนเนาะลงย่าละตุ้ยขอย่าเนเนอักแค่ๆชื่อเลยဆိုจักป่ะเนาะแต่3ลงย่าไปဆို4ลง5ลงโหไนชินจิป่ะเนาะจนว่าดี3ลงก็ฝึก practice ဒီมาเนาะลงปะตัวได้อาสาซုံးတော့ကိုဖတာကိုလုတ်တဲ့လူတွေလေ့ကျင့်တဲ့အနေနဲ့လေးလုံးငါးလုံးကိုနိုင်ရှင်ကြည့်ပါအများအားအကြီးဆုံးကိုထွက်ပေးပါဒါမှမဟုတ်အငယ်ဆုံးကိုထွက်ပေးပါနော်အဲ့လို practice လုပ်ပေးပါဆိုတော့အခုကျွန်တော်ကပို့လွယ်တဲ့နည်းကိုပြပေးမယ်အဲ့ဒါ number 1 is greater than number 2 and number 1 is greater than number 3နောက်ပထမကိန်းဟာဒုတိယကိန်းထက်ကြီးမယ် and ရဲ့အဓိပ္ပာယ်ကဒါနော်ဒီသူက logical operator လို့ခေါ်တယ်နော်logical operator ဘလို့လုတ်လုတ်လဲဆိုတော့ truth table လို့ခေါ်တယ်เนาะ ms page truth table ဆိုတာကကျွန်တော်တို့เนาะအခုအချောင်းနေမှာကဘာလို့ခေါ်လဲ truth table မှာ true เนาะ true ဆိုရင်အဖြေက true ဖြစ်တယ်เนาะသူရဲ့ logical operator ရဲ့ and property အရာပေါ့ true เนาะပြီးတော့ trueforce ဆိုရင်ဘာဖြစ်မလဲ force နောက်တစ်ခုက force true ဆိုရင်ဘာဖြစ်မလဲ force ပဲနော် force ဆိုရင်လည်း force ပဲ so logic နော် logic truth တွေပဲအရာနော် and property အရာကျွန်တော်တို့ဘယ်အချိန်မှာနော်
through ဖြစ်တယ်လို့ယူဆတယ်လဲဆိုတော့ဒီအခြေအနေအလုံးမှန်ကန်တဲ့အချိန်မှာမှန်တယ်လို့ယူဆတယ်အခြေအနေတစ်ခုခုလွဲချော်သွားရင်ဘာဖြစ်သွားပြီလဲ force ဖြစ်သွားတယ်အဲ့ဒါဆိုလို့တာဖြစ်တယ်เนาะဒါကတော့ကျွန်တော်တို့logical truth ပေါ့เนาะဒီ truth or ဆိုတာရှိသေးတယ်เนาะ or property ရှိသေးတယ် or ကတော့ if the true ဆိုရင်ဘာဖြစ်မလဲ true false ဆိုရင် true ပဲ all property အရာပြီးတော့ false true ဆိုရင်လည်း true ပဲ false ဆိုရင် false ဟုတ်ပြီနော်ကျွန်တော်တို့ program လုပ်တဲ့အခါမှာဒီ logical operator တွေကိုရင်းနှီးနေဖို့လိုတယ်အဲနော်ဒီဘက် shape condition တစ်ခုကျတော့ premise လို့ခေါ်ပါတယ်ဟုတ်ပြီနော် premise နော်ဆိုရင်အဲ့ဒါလို့ဆိုရင်ပို့ပြီးတော့အဆင်ပြေเนาะဒီဘက်က conclusion เนาะ option ယူဆလိုက်တာပေါ့လေအခု through ဆိုရင် through and property အရာက premises တွေအလုံး through ဖြစ်မှာ through ဖြစ်တယ်လို့ယူဆတယ်တကယ်လို့ one of the condition fails เนาะအဲเนาะ conclusion က fail ဖြစ်သွားမှာเนาะ false ဖြစ်သွားမှာဆိုတော့ရှိသမျှ premises တွေအလုံးမှန်ရမယ်ဟုတ်ပြီเนาะ or ကြတော့မဟုတ်ဘူး condition တစ်ခုခုကမှန်ကန်သွားပြီဆိုရင်မှန်ကန်တယ်လို့ယူဆတယ်ဘယ်အချိန်မှာ false လို့ယူဆလဲpremises တွေเนาะရှိသမျှเนาะ command ချက်တွေအလုံး premise တွေအလုံး false ဖြစ်တဲ့အချိန်မှာမှပြ false ဖြစ်တယ်လို့ယူဆတယ်เนาะဒါအခြေခံ logic เนาะဒါကျွန်တော်တို့ programming မှာတုံးတယ်အခုc မှာဘယ်လိုတုံးလဲဆိုတော့ n ကိုဒီလိုတုံးပါတယ် or ကိုဒီမြင်းဖြောင်းလေးနှစ်ခုနဲ့တုံးပါတယ်ဟုတ်ပြီเนาะဆိုတော့ဒီပင်ကိတလေးကိုမှတ်ထားပါဆိုတော့ and n เนาะသူအတိတ်ပဲ logical n logical or ကမြင်းဖြောင်းနှစ်ခုเนาะဒီသူတင်ကြတာကဒီ shift ရဲ့အပေါ်မှာရှိပါတယ် shift ရဲ့ဒီ full column နဲ့ twinning လိုက်လို့ရှင်အဲ့ဒီ main ဖြောင်းလေးကိုရပါတယ်ဟုတ်ပြီနော် beginner တွေအတွက်เนาะမတိမဖြစ်ဘူးဒါလေးကိုသဘောပေါက်ဖို့လိုပါတယ်ဟုတ်ပြီနော်ဒါဆိုဒီကိုပြန်သွန်းကြမယ်ဆိုရင်ဒါကအဲ့ဒါလိုရှိတယ်ဆိုရင်ဒီမှာ largest number ဘာဖြစ်မလဲ number 1ဖြစ်သွားမှာနော် so else if နော်အခုဒီကောက် number 2ရဲ့ number 2ဟာ number 1ထက်လည်းကြီးမယ်number 2 number 3ထက်လည်းကြီးခဲ့မယ်ဆိုလို့ရှင်နော်အကြီးဆုံးဟာဘာဖြစ်မလဲဒုတိယ game ဖြစ်ပါလိမ့်မယ်ဟုတ်ပြီနော်ဆိုတော့ဒီကိစ္စမှာပထမ game နဲ့နိုင်ရှင်ပြီးတော့ပြီဒုတိယ game နဲ့နိုင်ရှင်ပြီးတော့ပြီအဲဆိုရင်အပေါ်က condition တွေတခုမှမဖြစ်ပဲဆိုရင်ဒီမှာဖတ်စစ်ဆရာမလို့တော့ဘာကြောင့်လဲစစ်ပြီးတော့ပြီသုံးလုံးပဲရှိတာကိုနှလုံးစစ်ပြီးတော့ပြီဆိုတော့နှလုံးကမကြီးခဲ့ဘူးဆိုရင်ကျန်တဲ့အလုံးကအကြီးဆုံးဖြစ်ပါလိမ့်မယ်နော်ဒီလိုအမှန်တရားဒါတော့ကျွန်တော်ထင်တာចောင်းသူចောင်းသားတွေတော်တော်များများသဘောကျတဲ့နည်းလေးတစ်ခုဖြစ်ပါတယ်ရေးရတယ်လည်းလွယ်တယ်တွေးခေါ်ရတယ်လည်းလွယ်တယ်နော်ဒီမှာ if else if နော် else if ဒုတိယ condition နဲ့ကျွန်တော်တို့ရေးလိုက်တာဖြစ်ပါတယ်ဒါကတော့ nesting if တတိယ condition နဲ့ရေးလိုက်တာဖြစ်ပါတယ်နော်ဒီဘက်က if else ကပထမ condition if else နဲ့ကျွန်တော်တို့ရေးနော်ရေးပြလိုက်တာဖြစ်ပါဆိုရင်ဒါကို check plan ပြန် run ကြည့်မယ်နော်ရန်ကြည့်မယ်โอเคဆိုလို့ရှင်ဒီမှာဟုတ်ပြီနော်ဆိုအတူတူပဲအဖြေကကြိုက်တဲ့ပုံစံနဲ့ရေးလို့ရတယ်နော်ကျွန်တော်ဒီ out ဒီ comments out လို့လဲဒီထက်လွယ်တဲ့နည်းနဲ့ရှိပါတယ်နော် if number 1 is greater than number 2 ဒါတော့ waterfall ပေါ့နော် largest num is equal to number 1ဒါမှမဟုတ်လို့ရှင်ဒီမှာ elseLarges num ကဘာဖြစ်မလဲ num 2ဖြစ်လိမ့်ဆိုအကြီးဆုံးကိန်းကအခုဘယ်မှာရှိနေပြီလဲအဲနော် largest num ဆိုတဲ့ cell မှာရောက်နေပြီဒါကြောင့် if num 3 is greater than largest num နော်ထက်ကြီးခဲ့မယ်ဆိုရင် largest နော် num ဆိုတဲ့ cell မှာဘာကိုအစားထိုးလိုက်မလဲ num 3ကိုအစားထိုးလိုက်မယ်မဟုတ်ခဲ့လို့ရှင် ELSELS မဟုတ်ခဲ့လို့ရှင်ဘာဖြစ်မလဲ largest num ကlarges number session ဟုတ်ပြီနော်ဆိုရင်ဒါကလည်းလွယ်ပါတယ်เนาะ if else နဲ့ရေးသွားတာဖြစ်ပါတယ်နဲ့ဆင်เนาะအဲဆိုရင်ကျွန်တော်တို့ quiz အနေနဲ့ပဲเนาะ quiz အနေနဲ့၄လုံးနဲ့၅လုံးကိုစူးစမ်းကြည့်ပါဒီเนาะဒီမှာ input 1 2 3 4လက်ခံမယ်၄လုံးလက်ခံမယ်ပြီးတော့အကြီးဆုံး game ကိုအခုလိုတွက်ထုတ်ပေးမယ်ကြိုက်တဲ့နည်းကို၃ပါကျွန်တော်ဒီမှာပြသွားတာ၃နည်းရှိပါတယ်เนาะนี้ต้องนี้ရှိတယ်ကြိုက်တဲ့နီးကိုအသုံးပြုပါဒီနီးကိုအသုံးပြုခြင်းလဲ waterfall ပုံစံအသုံးခြင်းလဲရတယ်ဒါမှမဟုတ်ဒီเนาะ if else if ပုံစံเนาะ
ต้องจินตนาการได้ธรรมะโม nesting if เนี่ยเนาะสิ่งข้อมูลนี่ลงขึ้น nesting เนี่ยจุษาပြီးတော့လုပ်ကြည့်လိုက်ပါเนาะအဆင်မပြေတာရှိရင်တော့ဒီဗီဒီယိုအောက်မှာ comment တင်ပေးလို့ရပါတယ်ကျွန်တော်ပြန်ဖြည့်ပေးပါဟုတ်ပြီเนาะဓမ္မမို့ source code ကျွန်တော်ပြန်ပို့အဲ့ဒီမှာ post လုပ်ထားပြီးပါအားလုံးမြင်နိုင်အောင်ဆိုနောက်ဆုံးတစ်ခုဖြစ်တဲ့ switch ကိုကျွန်တော်တော်ရအောင်เนาะ switch အဆိုရင်ကျွန်တော်က okay ပြန်လေးကူးလိုက်เนาะချိန်ကုန်တတ်ပါ okayso switch နဲ့ if ကတကယ်တမ်းကြတော့တူတူပဲတဲ့နော်ဆိုတော့ကျွန်တော်က in နော် choice လို့ရေးလိုက်မယ်နော်လောလောဆယ်ကအာ do လို့ရေးလိုက်မယ်နော်ဆိုရင် switch မှာ choice လို့ရေးလိုက်တယ်ဆိုမှာ case 1နော်အာ see out နော် your choice is နော် 1 ပေါ့နော်တင်းနဲ့ညီခဲ့ရင် choice is 1ပြန် break ဆိုရင်ဒီမှာ copy paste paste တော့ခုပဲလုပ်လိုက်နော်ဆိုတင်းနေတော့မနော် your choice is 2 your choice is 3 okay ပါဆိုလို့ရှင်အဲရိုဒါချက်ကြည့်လိုက်နော်ကျွန်တော်ရွေးချယ်မှုဒီ choice ကကျွန်တော်တို့အခုလောလောဆယ်ပါရေးထားတယ်နှစ်ကိုရွေးထားတယ်ဟုတ်ပြီနော်နှစ်ကိုရွေးထားတော့အဖြေပါရမယ် run နိုင်လို့ရှင်ဒီဒုတိယဟာထွက်ပါเนาะဟုတ်လားကြည့်အောင်ဆိုရင် switch ဆက်ဝင်လို့ပြန်လိုက်နော်ပြည့်သွားမယ်ပြီးရင် then your choice is 2 ဟုတ်ပြီနော်အခုကျွန်တော်က3လို့ရေးလိုက်မယ်နော် 3 လို့ရေးလိုက်မယ်ဆိုရင် choice is 3 okay เนาะဒါဆိုရင်ဒါကအသေးဖြစ်နေတာပေါ့เนาะအတိမလို့ခြင်းမှုကျွန်တော်တို့လူတွေကိုရိုက်ထည့်စေခြင်းပါလို့လဲ enter choice ဟုတ်ပြီနော် enter choice ဆိုပြီးတော့ see in choice okay နော်ဒါဆိုရင်သူရိုက်ထည့်တဲ့ပုံမူတည်ပြီးတော့ဒီမှာနောက်တစ်ခုကျွန်တော်ပါရေးခြင်းတော့ default ဆိုရတာနော် default ကကျွန်တော်တို့ရိုက်ခိုင်းတာမရိုက်ဘူးတခြားဟာတွေရှောက်ရိုက်မယ်ဆိုရင် please ပေါ့နော် typeမမို့ invalid choice လို့ပဲရေးလိုက်နော် invalid choice ဆိုပြီးတော့ဒီမှာ break လုပ်လိုက်မယ် okay so default ရဲ့အဓိပ္ပာယ်ကဒီကျွန်တော်တို့ဒီမှာ3ခုပဲရှိတယ်နော်အဲဆိုပါစို့နော်ဒီမှာကျွန်တော်ကဒီမှာပြောထားတယ် main menu မမို့ menu ပေါ့နော်အဲ့ဒါလို menu ဆွဲထားတာပေါ့လေဆိုရင် menu ဆွဲထားတဲ့အထဲမှာကျွန်တော်ကဒီမှာ1နော် 1 က choice 1 ကကျွန်တော်က choice 1ပါနော် 1 okay ဒီမှာအယောင်နဲ့ပြောလိုက်မယ်နော် red အယောင်နဲ့ပြောဖို့အဆင်ပြေ red green ပါနော် blue ပါဒီမှာကchoose color เนาะ choose color เนาะ color ရွေးချယ်ပါပေါ့ what red green blue တခုရွေးရမယ် your choice is เนาะ red ပါเนาะဒီမှာက green ပါ your choice is green ဒီမှာက your choice is blue okay solution ဒါအဆင်ပြေလိုက်เนาะ enter choice ဆိုရင်ကျွန်တော်တို့ဒီ program ကို run ကြည့်မယ် compile လုပ်မယ်အခု defaultokay ဒီမှာ x okay semicolon default okay เนาะဒီမှာ case 3ဖြစ်နေတာနားလေနော် okay အခုဒီမှာဆောနာရှိမှဒီ case တို့ရေးရမလို့နော် default ပဲရေးရမယ် okay ဆိုရင် sorry နော်ဆိုဒီရှိမှ case ကိုရေးရမလို့ default လို့ပဲရေးရမှာဟုတ်ပြီနော်ဆိုဒီမှာ error မရှိဘူးအားလုံးအဆင်ပြေသွားပြီဒီမှာကျွန်တော်ကပြောထားလဲဆို choose color color တစ်ခုရွေးပါเนาะတစ်ကိုရွေးချယ်ရင်အနည်းအောင် green က1เนาะဆိုတော့ကျွန်တော်ကတင်းနှစ်3ကိုရွေးချယ်ရမယ်တင်းနှစ်3ကိုရွေးချယ်ရင်ဘာဖြစ်မလဲဒီ default ကြီးထွက်လာလိမ့်ဆိုရင်ကျွန်တော် run လိုက်เนาะ error မရှိဆိုအဲ့မှာ choose color တဲ့မှာကျွန်တော်က2ကိုရွေးလိုက်ရင်အဖြေကပါလဲ your choice is green ဟုတ်ပြီနော်ဒီနောက်တစ်ခု
ปลี่ยนรัมเมจนอ1ลุยไล่ไล่เม your choice is red โอเคนะแล้วตะคอกเปลี่ยนรัมเมจนอก็3เนาะ your choice is blue ดีตะคอกเปลี่ยนรัมเมจนอก็5ลุชอกไล่เมบาผิดล่ะมั้ย invalid choice โอเคนะส่วนยังเรารู้ဒီ video လေးကတော့ဒါပဲတင်ပါတယ်เนาะကျွန်တော်တို့ conditional statement ကိုအခြေခံအဖြစ်ဘယ်နှမျိုးရှိလဲ4မျိုးတွေ့ရမှာเนาะဆိုတော့အဲ့ဒါတွေကပါတယ်လဲ if else เนาะ if else ပြီးတော့ if else if nesting if yeah and also switch yeah เนาะဆိုတော့ဒီမှာဒီ quiz ပေါ့เนาะဒီ challenge scope ကတော့ဒီမှာ input 4ခုเนาะ5ခုအထိ practice လုပ်ကြည့်ပါဒီလိုเนาะဒီ algorithm တွေကို apply လုပ်ကြည့်ပါ name လဲဘူးဆိုရင်เนาะဒီ comments ထဲမှာကျွန်တော်ကိုမေးလို့ရပါတယ်เนาะအားလုံးကျမ်းမာချမ်းသာကြပါစေလာမယ့် video မှာတက်ပြီးတွေ့ကြရအောင်เนาะ